ီသူစမှုထမ်းဥပဒေနဲ့ဆင်းပြီးတော့ကြီးကျက်တဲ့နေရာမှာကွက်ကလေးနေရာမှာဆိုဗိုလ်မှူးအစ်စ်နေပဲအများဆုံးတွေ့ရတာ။အဲ့တော့ဒါကကဘာကိုပြဖို့အတွက်လို့ပဲထင်တယ်။တခုမှားခဲ့ရင်ဗိုလ်မှူးအစ်စ်ဆိုတာအရာရှိနေပြီ။ရာရှိနေဆိုတော့ကျောချာမှာပေါ့နော်။ပြည်တွင်းမှာရှိတဲ့ပြည်သူတွေအမြင်ကြတော့သူတို့သားသမီးတွေစစ်တပ်ထဲရောက်သွားပြီ။သူတို့သားသမီးတွေကိုကချင်တွေတက်နေတယ်၊ကရင်တွေတက်နေတယ်၊ခိုင်တွေတက်နေတယ်။ဒီပုံစံမျိုးသူကမြင်သွားစီခြင်းနဲ့အပိုင်းကိုကျွန်တော်ယူဆတာပေါ့နော်။ဟုတ်ကောလက်ရှိဒီရှင်းမှုမထမ်းမနေရအနေပတ်သက်ပြီးတော့မှအဲဘယ်လိုပြောရမလဲဆိုတော့နည်းနည်းလေးဟိုနည်းနည်းသူတို့ဘက်ကလှုပ်တဲ့ပုံစံလေးကအဲနည်းနည်းရုပ်လုံးလေးကြွလာတဲ့ပုံစံမျိုးလို့တော့တွေးမြင်ရတယ်ဝင်းချင်းဒီအဲဝင်းချင်းဒီဖြစ်စီမဝင်းချင်းဒီဖြစ်စီပေါ့နော်အဲတက်လာတဲ့ဒီဗီဒီယိုဖိုင်လေးတွေရုပ်သံဖိုင်လေးတွေကြည့်ချင်းအားဖြင့်ကတော့အဲဒါသူတို့အဲဒီဒီဥပဒေနဲ့ပတ်သက်ပြီးတော့နည်းနည်းလေးအကောင့်ထဲပေါ်တာဒါသူတို့ကောင်းကွက်ကိုလည်းဒါထောက်ပြရမှာပဲလေဟုတ်တယ်မှာအဲဆကားဆကောင်းကွက်ကိုလည်းထောက်ပြရမှာပဲဘာလို့လဲသူတို့ဒီလိုဒီလိုတော့ဖြစ်နေပြီငါတို့ဒီကောင်းနေဘလောက်ဒီခကြီးရောက်နေတယ်ဆိုတော့ဟာဘလောက်ဒီခကြီးရောက်နေရေငါတို့ကဘာအင်းဘာလုပ်မလဲဆိုတာဒါကိုရန်သူเจ้าကိုတီးမှရမှာပေါ့အဲ့တော့သူတို့ကတော့ဒီလိုမျိုးတော့လှုပ်လာပြီနည်းနည်းလေးတော့ရုပ်လုံးကြွလာပြီအကောင်ထဲပေါ်တဲ့ပုံစံလေးအထီတော့ဖြစ်လာနေပြီအဲ့တော့နောက်ဆက်တွဲဆိုဂျိုကောင်းဂျိုတွေအဲ့ဖြစ်လာနိုင်မလဲသူရဲ့နောက်ွယ်ရရွယ်ချက်တွေပေါ့ညကျွန်တော်ဟိုပါပေါ့နော်လိုက်ပြီးတော့ကြည့်မိတလောက်ပေါ့သူတို့ရဲ့အခင်းကျင်းတွေပေါ့စကားဆရဲ့အခင်းကျင်းကိုလိုက်ကြည့်မိတလောက်ကအဲသူတို့ကကဘာကိုပြကျင်တဲ့အပိုင်းရဲ့ပြည်တွင်းကိုဒါပြကျင်တဲ့အပိုင်းနှစ်ပိုင်းနည်းနည်းသွားမြင်ရတာပေါ့ကဘာကိုကြတော့ဒီစစ်ပွဲရဲ့တိုင်းရင်းသားတွေနဲ့ဗမာတွေနဲ့ဖြစ်တဲ့စစ်ပွဲပေါ့နော်အဲဒါဒူမျိုးကြီးမိုက်လိုက်ကျင်တဲ့ပုံစံမျိုးပေါ့သူကဒီလိုပြကျင်တဲ့သဘောရှိတယ်ပြည်တွင်းမှာကြတော့အဲသူတို့ရဲ့တာသမီတွေပေါ့နော်အခုစစ်မှုမထမ်းမနေရဥဒိနဲ့ပါသွားပြီတကယ်ခိုင်းရင်လည်းခိုင်းမယ်ခိုင်းရင်မှလည်းခိုင်းမခိုင်းဘူးလည်းမရဘူးအဲ့တော့ပြည်တွင်းမှာရှိတဲ့ပြည်သူတွေအမြင်ကြတော့သူတို့တာသမီတွေစစ်တပ်ထဲရောက်သွားပြီသူတို့တာသမီတွေကိုကချင်တွေတက်နေတယ်ကရင်တွေတက်နေတယ်ခိုင်းတွေတက်နေတယ်ဒီပုံစံမျိုးသူကမြင်သွားစီခြင်းနဲ့အပိုင်းကိုကျွန်တော်ယူဆတာပေါ့နော်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်သူကအပြင်ကိုပြကျင်တာတပိုင်းအထဲကိုပြကျင်တာတပိုင်းပေါ့နော်အဲ့လိုလူမျိုးတွေပြကျင်တာတပိုင်းလှုပ်ကျင်တာပေါ့ဒီသဘောပေါ့အာနာသိန်းတာမဟုတ်ဘူးဗျာဟုတ်ဗမာနဲ့တိုင်းသားနဲ့ဖြစ်တဲ့စစ်ပွဲဆိုတဲ့ပုံစံမျိုးကိုတည်းတာသွားပြီးတော့နေရတာရန်တိုက်ချင်တာပေါ့နောက်တစ်ချက်ကျတော့သူကကဘာကိုပြကျင်တာပုံစံမျိုးရှိတယ်ဒီစကားစပေါ့နော်ဒီတက်ဆိုတာဒီသူကနေပေါက်ဖွားလာတယ်အရင်တော့ကလည်းသူကပေါက်ဖွားလာတယ်အခုလည်းပေါက်ဖွားနေတော့ပဲအဲသူဒီပုံစံမျိုးသူကပြကျင်တဲ့သဘောဒီလိုတော့ယူယူစမိတာပေါ့နော်အခုလည်းဝင်နေတော့ပဲကြောင်းနေတော့ပဲလာနေတော့ပဲဆိုတဲ့ပုံစံမျိုးဒီတက်သားတွေကဒီပြည်သူတွေကပဲမွေးဖွားလာတာပဲဆိုတဲ့ပုံစံမျိုးနည်းနည်းအဲ့လိုသူကပြကျင်တဲ့သဘောပေါ့အဲပြီးရင်သူကစေရေးပေါ့နော်စေရေးချင်းဒီမှာဖက်ဖက်ကရှုံးနေနေအောင်လေဒါဘုံမှုနဲ့ဒါတည်တယ်ဘေးရုံနဲ့တည်နေအောင်သူကအခုဘယ်လမ်းကြောင်းကိုသွားနေလဲဆိုတော့သူကနိုင်ငံရေးလမ်းကြောင်းကိုသွားနေလို့ထင်တယ်နိုင်ငံရေးလမ်းကြောင်းကိုဘယ်လိုသွားနေလဲဆိုတော့နိုင်ငံရေးလမ်းကြောင်းမှာပေါ့နော်သူနိုင်ငံရေးလမ်းကြောင်းကိုနည်းနည်းလေးသူကြောက်နေလို့နည်းသွားပြီးယူဆတာပေါ့ပြီးရဲကျွန်တော်တို့စေရေးပြအခြေအနေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒါသူကသူရေရာချေးချေးမချေးချေးပေါ့နော်ဘယ်လိုပဲဖြစ်ဖြစ်မျိုးသမီးအင်အားအများစုကိုဒါထုတ်ပြသွားတာတွေ့ရတယ်။အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်လိုက်ပြီးတော့သူချုပ်ရကြတယ်စဉ်းစားကြည့်တယ်ပေါ့နော်စဉ်းစားကြည့်တော့ဖြစ်နိုင်တာကပေါ့။ဘာလဲဆိုလို့ရှိရင်မြန်မာပြည်မှာဒါ woman right ပါမရှိဘူးအမျိုးသမီးတွေကိုမရင်းကျင်တယ်နှိမ့်ဆက်တယ်အဲအိမ်မီးရှို့တယ်ပေါ့နော်စစ်တပ်ကနေဒါကြီးလုပ်နေပါတယ်ဆိုပြီးတော့ကျွန်တော်တို့ဒါအမှန်တရားတွေကိုဒါသိအောင်ကဘာကိုချပြထားရရှိသူကလည်းတစ်ဖက်ကပြန်ပြီးတော့ဒါကားတွေသဘောလို့ထင်တယ် woman right ရှိပါတယ်တက်မော်တဲမှာတော့မှအရာရှိရောပြီးလို့ရှိရင်အခြားဆင်ရောအခြားအသူနာပြုဘာကြပညာရေးအုပ်စုပေါ့အမျိုးသမီးတွေအများတော့ရှိပါလေအဲဒီဒီပုံစံမျိုးပေါ့ဒါရှိရလေမျိုးသားရဲ့နေရှင်ပေါ့နေရှင်ပေါ့တန်းပြီးတော့ထားပါလေပေါ့ထားပါတယ်ခွင့်ပေးပါတယ်အဲအဲ့ဒီဘောသွားပြီးတော့ဟိုတွေ့ရတာပေါ့အဲ့တော့သူဒီဘာဖြစ်လဲဆိုလို့ရှိရင်နိုင်ငံရေးနီလန့်ရပေါ့နော်အဲပြည်သူတော့သူကခရီးမဆိုင်တာအမှန်ပဲပြည်သူလည်းစိတ်ဝင်စားဘူးပြီးရင်ကျွန်တော်တို့လက်ရှိဖြစ်နေတဲ့စစ်ပွဲကြီးမှာလည်းရှုံးနေပါလေရှုံးနေရလည်းတည်ရှုံးနေရတယ်သူကဘယ်လိုပြောရလဲဆိုလို့ရှင်အတိုးလျှော့ပေါ့နော်အဲခုယွင်ယူသွားกว่าပြင်ကဘယ်လိုပြန်လုပ်မယ်ဆိုလဲပုံစံမျိုးလိုလားရှီကောင်းရှိနေတာပေါ့အဲ့တော့ तू စိတ်ဝင်စားတာဒီနိုင်ငံတကာနဲ့ဒီနိုင်ငံရေးရပေါ့နော်ဘလော့တဲ့ကဟိုဘက်နဲ့ဟိုအရှင်းမြောက်ဖက်နဲ့ကခွာပြဲနေဆိုတော့ तू ကပြင်ကုန်နေပါတောင်းသူကသွားချင်တဲ့ပုံစံမျိုးလားမသိအဲ့အဲ့ဒါလေနောက်ကြကျွန်တော်ဆက်ပြောပြပါမယ် तू ကရှိခဲ့ဘူးတဲ့အဲ့မှာဘာဖြစ်လဲဆိုလို့ရှင်ကျွန်တော်တို့အာနာသိန်းကစားဆိုလို့ရှင်ဖန်းနာကြီးစီးတာကြီးရှိတယ်ဒီဖန်းနဲ့စီးတဲ့အိစာကြီးပေါ့နော်သူတို့ရဲ့စစ်စင်ရေးမှာဆိုရင်သူကဘုံမူကြီးအစ်စင်နေတော့ဒီတာတွေ့ရတယ်အဲသူတို့ကိုယ်တိုင်မြေပြင်ဆင်းပြီးတော့ဗောနော်ဒ
တက်မှမှုတွေဖြူမှမှုတွေအဆင့်လောက်ထိနေပြင်းဆင်းပြီးတော့လုဒါမျိုးတွေတွေ့ရတယ်ရုပ်လည်းထွက်ပြရတယ်အဲဒါမျိုးတွေပေါ့အခုပြည်သူစမှုထမ်းဥပဒေနဲ့ဆင်းပြီးတော့ကြီးကျက်တဲ့နေရာမှာကွက်ကဲတဲ့နေရာမှာဆိုတော့ဘုံမှုအဆင့်တွေပဲအများဆုံးတွေ့ရတယ်အဲ့တော့ဒါကကဘာကိုပြဖို့အတွက်လို့ပဲထင်တယ်တခုမှားခဲ့ရင်ဒါဘုံမှုအဆင့်ဆိုတာအရာရှိနေပြီရာရှိနေဆိုတော့ကြိုးကြတယ်ပေါ့နော်အဲ့အဲ့လိုပဲဒါမြင်မိတာပေါ့ဒါကတော့သူနိုင်ငံရေးဘက်ကိုဒီလိုလှည့်နေတယ်ဆိုတာရယ်ဒီစမှုထမ်းဥပဒေနဲ့ပတ်သက်ပြီးတော့အားလုံးရှင်းတာလေဘလို့ဝါရာပိုင်းဖြစ်ရှင်းတာလေဆိုတော့ကျွန်တော်စဉ်းစားမိတော့ဘလို့အဲ့ဒါလေးအဲ့အဲ့လိုမျိုးတွေဒါကသူကသူဘလို့ပဲသူပြချင်ပြချင်နေညာအခုဆိုရင်သူကနည်းနည်းရုံလုံးပေါ်လာသလိုဖြစ်လာဘုံကြီးကဆိုတင်ရင်ပြောပါလေကားအစီး50ကားအစီး80လောက်နဲ့ဒါဟိုပါဘောနော်ဘင်းအောင်စစ်ကြောရေးတဲခိုးကြီးကနေပြီးတော့သူတန်လင်ဘက်တန်လျက်ဆွမ်းဘက်ကိုသူကသွားတာရှိတယ်ချွေတာရှိတယ်ဘောနော်တင်းနန်းသားအပြည့်နေပေါ့အဲ့မှာပြည်သူလူထုကတူလို့တူလို့နဲ့ဒီစစ်သားတွေကိုဘယ်လိုပို့မှလဲဥမာရခိုင်ကဖြစ်နေဆိုရခိုင်ဝဲပို့မှလာသူတို့သားသမီးလည်းပါသွားရလေဟိုပြောလို့ရှိရင်ကိုတိုက်ခမ်းမှာနေကိုနေနေရတော့မှတကားခောက်ပြီးအတင်းဝင်ဆဲသွားလိုက်ဟုတ်တယ်ကိစ်တီရှိတယ်ဟုတ်တယ်အဲ့တော့ဘာဖြစ်လဲဆိုလို့ရှိရင်ဘောနော်ဘယ်ပဲပို့တော့မှလို့ညာပဲပို့တော့မှမလို့စိုးဝင်စိတ်တွေဘောနော်အမုံတရားတွေသူတို့ဖြစ်သွားအောင်လုပ်တဲ့သဘောပေါ့အကယ်တမ်းကျတော့စစ်ကြောရေးတပ်ခွေကြီးမှာလူကမဆက်တော့မဆက်တော့တဲ့ခါကျတန်လျာဆွမ်းမှာရှိတဲ့နေပြီးဒါ training ကြောင်းကလူထောင်လက်ချီပြီးထားလို့ရတယ်တို့တမဟိုဒီဟိုပါပေါ့ရွှေတောင်ရင်ဆစ်စင်ရင်းတော့ဆိုလို့ရှိရင်အဲ့ဒီမှာတမလုံးဟိုဟာဝင်ရတာ training ဝင်ရတာအဲ့တော့ထားလို့ရတဲ့ခါကျတော့စစ်ကြောရေးတဲခွေကြီးမှာရှိတဲ့အင်အားကိုဟိုဘက်ခဏရွှေစစ်ကြောရေးကိုအစ်သွန်းဖို့အဲ့အဲ့ဒီဘောလို့ကျွန်တော်ယူဆတာပေါ့နော်ဟုတ်ဟုတ်ဒါဘာပဲပြောဒါတို့ကဒါမရရအောင်တော့တို့ဖြစ်ချင်တဲ့ဟာကိုရောက်လုံနေတာလုံနေတာပေါ့နော်အဲ့တော့ဟိုအခုဆိုရင်ခေါ်တဲ့ဖြစ်စဉ်တွေဆိုလဲအသက်အပန်းချရဲ့ဘာကြီးမရှိတော့မရှိတော့မရှိတော့တို့ခေါ်ချင်တဲ့လူအကုန်ခေါ်နေတာပြင်းပေးကျင်တဲ့ဒုက္ခအကုန်ပေးနေတာမိသားစုကိုသိရမလားနေဦးရီလေးတောင်မှတရားဝင်လေးတောင်မှမထုတ်ပြန်တယ်ဆွဲပြင်းပါလေဟိုယောဂဖြစ်တာတော့ဘာလို့အဲပြင်းမေးဦးလှုပ်ကြည့်ရပါဘူးတို့ကင်းလုံးခွင့်ပေးမယ်ဆိုတဲ့သူတွေတောင်အခုတယောက်မှမရအောင်အကုန်ခေါ်နေတာကျမကြီးမကောင်းစိတ်ကျမကြီးစိတ်ုံပြနေတယ်ဒါတော့မှနေကောင်းပါလေဆိုပြီးခေါ်သွားတဲ့သူတွေရှိလာတယ်ပေါ့နော်အဲကြတော့သူတို့ကတော့အတင်းအဓမ္မကိုဒါလှုပ်ဆောင်နေတာဖြစ်တဲ့အတွက်ပေါ့နော်ဒါမျိုးတွေအတွက်ကိုဘာလို့ဒီဘက်ကပြည်စွေအနေနဲ့ဟောဘာတွေလုပ်တင်တယ်လဲဘာတွေတိထားတယ်လဲဘာတွေပြင်ဆင်တယ်လဲသူကအဲ့ဒီဟိုအတိုင်းအတာမှာတိထားတာတခုရှိတယ်ဒီမာလာနေပြီတော့တရားရမဖီအားပေးထားတယ်လို့သိရဒီကိစ္စနဲ့ပတ်သက်ပြီးတော့နော်သက်ဆိုင်ရာစင်ကဲစင်ကဲဟိုဒါတရားရမကိုဖီအားပေးထားတယ်ပေါ့တော်တော်ကိုကြက်မှထားတယ်လို့သိရအဲ့တော့ तू က30ဘိုးလောက်ကြက်တယ်ဆိုရင်သေချာတယ်ဟိုမှာသွားခေါ်တဲ့ဘုံမူကတော့မရရအောင်ပေါ့ခေါ်မှာပဲလေဟန်တော့ပါစင်တော့ तू ကြက်မှာပဲမဟုတ်ရင် तू တွေ့ခံရတော့မှာတွေ့ခံရမှာဒီဘောရှိတာပေါ့အဲ့တော့လက်ရှိအနေထားမျိုးကရှောင်းလို့လည်းမလွယ်တင်းလို့လည်းမရပေါ့နော်အဲ့တော့လောလောဆယ်အခြေအနေကတော့ဟိုပြည်သူတွေအနေနဲ့ဟိုဘယ်လိုပြောရမလဲဆိုရင်ပြဿနာတစုံတရာပေါ့နော်အကြောင်းတစုံတရာကိုရည်စုံရည်စုံမလိုက်ဖ ೇನೆ စိတ်ခံစားချက်ဟိုဦးစားမပေးဘူးပေါ့နော်အချို့ကကြာလို့ရှိရင်ဒါဟိုအွန်လိုင်းမှာဆိုလို့ရှိရင်ဆိုရှယ်မီဒီယာမှာပူတက်တာကြီးလည်းဖြစ်နိုင်တယ်အဲတသားတိတွေတော့ဘယ်ပို့လိုက်ပြီးညာပို့လိုက်ပြီးဆိုတော့ပါသွားတဲ့ကလေးရဲ့အမေကစိတ်ရောက်ရက်ခတ်ပြီးတော့ပေါ့နော်ဟို၎င်းတွေ၎င်းရခိုင်မုန်းနေဦးမယ်ကချင်မုန်းနေဦးမယ်ကရင်မုန်းနေဦးမယ်အဲဒီသဘောတွေရှိတယ်အဲဒါကြောင့်စိတ်ခံစားချက်ကိုဟိုဦးစားမပေးဘဲနဲ့အကြောင်းတရားရဲ့ဟိုစစ်စစ်နေမြေပေါ့နော်တခြားလေးစဉ်းစားပြီးမှဟိုယုံကြည်စေချင်တာပေါ့အဲဒီလောက်ပဲလောလောဆယ်တော့ဒါပေါ့အနည်းဆုံးတော့ဒါဒါပထမဆုံးသူတို့လှုပ်ဆောင်လာမဲ့ပတ်စဉ်တစ်ခုလောက်ထွက်လာပြီဆိုရင်တော့ဒါဘာကြီးလှုပ်တင်နေဆိုတဲ့ဟာကိုပို့ပြီးတော့အဲဒီဘက်ကပြင်ဆင်နိုင်မယ်အကြံဉာဏ်တွေထွက်လာမယ်ပေါ့နော်လောဆယ်မှာတော့အကုန်လုံးကဒီလိုပဲအဲဒီလောက်တိထားရင်ကိုပဲဒါမစိုးအဲတော့ဘာဆိုရင်သူတို့စင်တဲ့အကွက်တွေဝင်သွားလိမ့်မယ်သိရမလားအဲငါတို့ကိုရခိုင်နဲ့ကချင်နဲ့ကရင်နဲ့ဗမာနဲ့ဒီလိုမျိုးရန်တိုက်နေတယ်ဆိုတဲ့ဟာမျိုးတွေဒါအမြင်တွေမဆောင်အောင်ပေါ့နော်အဲ့အမျိုးတွေတိထားရင်ကိုပဲမစိုးဘူးလေနော်အဲချိုးဟာကတော့တည်ကြတယ်ပြည်သူကလည်းသူကလည်းသူလုံနေပြီလုံနေပြီဆိုတော့နိုင်ငံသားနေပြီပဲသွားမယ်ဆိုလည်းသွားကြပြီအဲရှောင်းမယ်ဆိုလည်းရှောင်းကြပြီလူမြောက်နေရာသုံးဖို့သွားမယ်ဆိုလည်းသွားကြပြီပြည်ထောင်တဲ့ဝင်တိုက်မယ်ဆိုတဲ့လူကလည်းဝင်သွားပြီပေါ့နော်နောက်ဆုံးအဲဘေးမရှောင်းမြောက်ဝင်ပြီးရင်ပြန်ထွက်လာမယ်ဆိုတဲ့အဖွဲတွေကလည်းပြင်ဆင်ပြီးသွားပြီပေါ့နော်အဲ့တော့လုံးတင်လုံးထိုက်တာတွေကတော့ဒါသူတို့တွေကလုံးဝမဲ့ဟာတွေပြင်ဆင်ပြီးသွားပြီတည်တင်တည်ထိုက်တာတွေကိုတော့တင်ညာအခုလိုပြောပြပြီးရတဲ့ကျေးဇူးတင်တယ်ပေါ့နော်ဒါမှလည်းမဖြစ်တင်တာတွေမဖြစ်မှာပေါ့နော်ဟုတ်ကဲ့ဒါကျွန်တော်တို့ဒီစစ်မှုမထမ်းမနေရအတင်းအားမပြဋ္ဌာန်းထားတဲ့ဒီစစ်ကောင်စီရဲ့ဥပဒေနဲ့ပတ်သက်ပြီးပါတော့ပေါ့နော်အာလက်ရှိမှာတော့ဒါစစ်ကောင်စီကနည်းနည်းသူတို့ရုံလုံးပေါ်လာပြီလို့ကျွန်တော်တို့တွေမြင်ရတယ်ပေါ့နော်မြင်ရတဲ့ပုံမှာမူတည်ပြီးတော့မှလှုပ်တဲ့လှုပ်ထိုက်တဲ့ဟာလေးတွေမြင်သိမြင်ထိုက်တဲ့အမြင်လေးတွေအပေါ်မှာဘူကြီးနေဦးဟာဆွေးနွေးသုံးသပ်ပြတာဖြစ်ပါတယ်ဗျမိဘပြည်သူများအနေနဲ့လည်းဒီစစ်မှုမထမ်းမနေရဥပဒေနဲ့ပတ်သက်ပြီးတော့လေဘူကြီးနေဦးပြောပြသွားသလိုပဲပေါ့နော်အရင်စိတ်ထဲမှာအရင်စိတ်ညစ်ခံစားပြီးတော့မှပြဿနာတရားကိုဝုန်းဝန်းနဲ့ထိုင်နေဖြေရှင်းတာမျိုးမလုပ်ဘဲနဲ့ရေစုံမြေစုံဒီစဉ်းစားပြီးတော့မှဒါကဘာလှုပ်တာလဲဘာကိုကြီးရွယ်တာလဲအဲငါတို့ဘလို့
လုံးတင်လဲဆိုတဲ့ဟာကိုစင်းစင်းသာသာချင်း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 လေးနဲ့လုံးစစ်ကြည့်ပါလေလို့ကျွန်တော်ညီကိုတောင်းတော့ကဆန္ဒပြုတောင်းဆိုရင်းနဲ့ဒီစီဇန်လေးကိုဒီမှာပဲညီကုန်းချုပ်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်